အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ဘာလုံးနေလဲဟမ်ဘာလုံးနေဘောက်ခေါ့ဘာပြောဦးလဲဟိုကလည်းဘာလာလုံးပြလဲအိုက်ဆာလာဟမ်ခုကလည်းငေါ့အဲခုနိမအဲ့ကွာဝဒမာဒီရဲ့ဟိုပိုက်စားလို့ဘာနဲ့တူစားလဲမှန်းလဲစားထုတ်ပြတ်စားထုတ်နေကပြောဦးနဲ့တူစားနေရပါတယ်လို့အမေရေမိတော့လာကြည့်အောင်ရပြန်ပြီးပြတော့မလဲအသာသာချမလဲဘာလဲဘယ်အိမ်ကနော်လုံးနဲ့ဒီကိုရတော့တရင်နှစ်ကကိုကြီးပဲဖြစ်ပါလေဒီကွာတော့ကျော်မကောင်းတော့ဟာဟဲ့ဟဲ့ဟဲ့အဲ့ဒါကမဲ့တမတမတူနေမင်းကတော့ကြွေးပါရဲ့မင်းပါလာဥက္ကလေဒီကဆောင်းလေဟာဟိုဟိုအလေးဘယ်လဲအဲကောမနာဆောင်းလေဟိုဟိုပါထဲအောင်လို့ပါပြေးရဟိုဘာနဲ့အဲရမဖရမဘာရပါလို့ခုလာအဲ့လားထောင်းလို့ဟေးကျန်နင်းတန်းကနော်ရေရေရေဟာဆက်ဆံနေတော့ဒီမောကရိယာသွားတယ်ဟုတ်ကောဟေးငါတော့အမပိုင်းစားမလို့ဟုတ်ဟာညောင်းမရစားတော်မြို့အောင်မင်းမကြည့်ကြည့်လားအဲ့ဒါဆက်ဆက်